ปากาลูปูโซยอมะนะโมตัตตะบะคะวะโตอะระหะโตตะมังตัมพุทธัตตะอะระหะโตลุเมนะเมภะมะเมนโตอิวะเสอุไคปูโซอะทุโกขันยุโรมุไทถะโตตะมังตัมพุทธัตตะมะพะมะเปญเตยังหุญญังภิ ငါတန်ကြီးရဓမ္မလုံးစုံတရားဘုံကိုအကုန်အစင်တိမြင်တော်မူသောမြတ်စွာဘုရားဘဂဝါတော်ဂုံတော်ကိုပါနေတော်ပြည့်စုံတော်မူသောမြတ်စွာဘုရားတသလူနာမြမသတ္တဝါတို့ဤဆရာတစုစီဖြစ်တော်မူသောမြတ်စွာဘုရားဘုရားသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်တဲ့ ติมีโรมุโตมยัสสวะพะยาติสสะลีอินกุไรมีล้วยมะภิญวินุยตะบิล้วยโกเลติเสรอมุโตมยัสสวะพะยาภะคะวะเอตริยาสัตติบงฉองลีเนสุญญีปิวาโรมุโตมยัสสวะพะยากุโรมยัสสิไสตองโกสุไปไนนิโรมุจินติอุโตเอตริยาบุงโต แม้ผู้นิพพานกุรังโลกุตระเตียดีอยู่ต่อธรรมบุญโตผู้ใต้มาตัวต้องปราศโลกะเรียนปัญญาจ่อซ้อจริงดีอยู่ต่อยัตถะบุญโตเอกาจิงะติเตปิภูอชุระตะเปรอมุจริงดีอยู่ต่อตีรีบุญโตอโลรสิไรมะสายขณะปีสีปิโซรมุจริงดีอยู่ต่อกามบุญโต อรหัตตมัญญาตัพพิญญุตัญญันไตอองยะสิหน่ายติจักขัยจีมาโตวริยะโรดีหุโตปัญญัตตะบุญโตกุณโณกุปันนิตะโกบุญโตชาวปันนิปิสงโรมุโตเมสสะพะยาตะเกงกุโรเมจิยาเอมังบุงควาวาปัญญุสงโตภิเดมะนิพพังมุจีมันฤ ปุเสมะสักกะลุระปุโซวากุอิอะศีเมพะยาพะยาตะบี้โรตุทีเยนิยะกุสักกะลุตังปุโซยะโตอะจุอะจองโอจินเสนาจินเสเยเตจินเสอะปองตุอิเกยากุงยะเยยะผิดโตนิพพานสวยปีเมตุวิภวะตุรุนิยะลวยยอกลวยจูซาอะทุ่นไหนจากุงโตอะมิโกงตายะระนา ဖရာအမျက်ဆုံးယရဏတရားအမျက်ဆုံးယရဏတန်ခါအမျက်ဆုံးယရဏယရဏသုံးပါးဥထိတ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးဟာရှိခိုးဘူဇောဖူးမြောင်းမှလျော့ကတော့ကြရအောင်ခမညာဩကာသ ဆိတ်ချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေ။အလုံးငါဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အား
ရှုတိမြတ်နုနဲ့စုံမှုရွေရှိခိုးပူဇော်ဖူးမြောင်းမနယောဂရောချာတော်တက္ကိစာကာရဝပနာမကုသိုလ်စေရနာဖြာဖြာတို့ချောင်းရှင်ဤခမ္မစာရိတ္တစီခြင်းဇမ္မာခြင်းခေါ်အဝလပြေဝခြင်းညံပညာကြီးခြင်းစသီသောကောင်းကျိုးချမ်းသာမင်္ဂလာဘောင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားကိုကျဉ်ကျဉ်ကျိုးကိုအထုံနိုင်ကြကုန်သည်ဖြစ်၍ ဒုက္ခခတ်တဲ့ချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်မြန်ဆောစွာကိုစီကိုငါမြတ်ပြုလွယ်နိုင်ကြပါစေ။ပြည့်တဲ့ဆုနဲ့ပြည့်ပါပါဘုရား။အာဘတိတိတရိမာတာအထေင္ကသမဏဂတံဥပောတ္တပတိလံဓမ္မယာစာမိအနုဘံတတ္တဝါတိလံဒေတာမေဘံတိ ဒုတိယတိအဟံပါတိတိတိနာတာအထေနသမဏဂတံဥပောတ္တပတိလံဓမ္မယာစာမိအနုကံတတဝါတိလံဒေတာမေဘံတိကာလိယတိအဟံပါတိတိတိနာတာအထေနသမဏဂတံဥပောတ္တပတိလံ ဓမ္မယသာမိအနုတံတတဝါတိလံဒေတာမေဘံတိယမဝဒမိတံဝတိထာအာမဘဏိဝါရှင်ဗျာနမောတတ္တဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမော Sami Damandar Nangi Sami Dangandar Nangi Sami Sami Damandar Nangi Sami Dangandar Nangi Sami Dudiyambi Bodandar Nangi Sami Dudiyambi Damandar Nangi Sami Dudiyambi Dangandar Nangi Sami Dudiyambi Dadiyambi Bodhantar Nangi Sami Dadiyambi Dhammantar Nangi Sami Dadiyambi Dhankantar Nangi Sami Dadiyambi Bodhantar Nangi Sami Dadiyambi Dhammantar Nangi Sami Dadiyambi Dhammantar Nangi Sami Dadiyambi Dhammantar Nangi Sami Dadiyambi Bhanati Pata Veyami Ekhavan Tumariyami Arena Chana Veyami Ekhavan Tumariyami Akhyama Sriya Veyami Ekhavan Tumariyami Mulawara Veyami Ekhavan Tumariyami Tura Miraya Misa Maratana Veyami ဣဒံမိတိလံဣဒံမိတိလံဧဘနတ္တဧဘနတ္တဣစယောဣစယောဟောတုဟောတုဣဒရဏိနတဟအထေင္ကသမဏဂတံဥပောဒ္ဓထသီလံဓမ္မံသရကံကတဝါအပမဒိနတံပါဒိတာအာမဘဏိ သာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1381ခုနှစ်
ကဆောင်းလာပြီကျော်ရှင်ရဲ့2026ခုနှစ်မေလ26ရက်တနင်္လာနေ့မန္တလေးနိုင်ငံဒေသကြီးပြည်ဦးနှင့်ခရိုင်ပြည်ဦးနှင့်မြို့နယ်အောင်ချမ်းသာကျွာဓမ္မဒါယသန္တနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မတဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်းရဲခြင်းမှာပြုလုပ်အပ်သည့်ဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ မန္တလေးမြို့ကွယ်လွန်သူဒေါ်ရွှေလှိုက်ကွယ်လွန်ခြင်းရှင်နှစ်ပြည့်အာရေစုရွဲ့ပလက်တီနမ်စီတီရတနာရွှေဆိုင်မိသားစုဤအမတဌာနဓမ္မဌာနအဖြစ်ဖြင့်ဟောကြားအပ်တော်မောဒရပညာရှိနှင့်သူဤပညာစွာအားအပိုင်း24တရားဒေသနာတော် ဒီကနေ့ညဓမ္မသဘင်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအယုံပြုငါတိကျူးဖဲ့ဆိုအပ်သောဝန္ဒနာပနာမအာတိနာဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပံဂောတိဟိပိယပမေယံကာလံကရုဏောတိဒုက္ကရာနိ ခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလာတောင်းတကုံပုံခါသဖြင့်နာထမြညာချင်းရှင်တော်မြတ်ဖျားသည် ကဗ္ဗကောတိဟိပိဂရေကဗ္ဗအေတွေ့တင်ချာတို့ဖြင့်တော်လဲအပ္ပေမယံရေတွေ့တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလျာတင်ချေသိနေကဗ္ဗရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိတုကေရာနိဥ္စာအသက်ချင်းလဲအင်္ဂါ မိတ္တာကြီးမှသမိသားနှင့်တထာဇနီဆွေညီဟုကျက်သီးထဝဲငါးသက်အစုအလုံးခဲရင်တော်မူရုကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပမန်းခြင်းသို့ကတောဘဝဒါနံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်ပြီ မဟာကရုဏိကတ္တသတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းအမြာစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြော့မံကိုလျော၍ ကရောယောဂျုရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမဟောဒရပညာရှိဤပညာရှိနှင့်သူဤပညာစွမ်းအားအပိုင်း24 ပညာစွမ်းအားဆိုတာတခြားစွမ်းအားတွေနဲ့မတူ။မြန်မာနိုင်ငံမှာသုံးနှစ်သုံးထားရှိတဲ့နှလုံးရည်လက်လုံးလက်ယုံရည်လို့ဆိုပြီးတော့သုံးနှစ်သုံးထားရှိတယ်။လောကလူတွေအများစုကလက်ယုံရည်ကိုအားကိုးကြတာဖြစ်တယ်။နှလုံးရည်လို့ဆိုတာပညာကိုရည်ညွှန်းပြီးတော့ပြောတာ။လက်ယုံရည်နဲ့နှလုံးရည်ကမတမ်းကွဲပြားခြားနာ လေယုံကြီးအာကိုတဲ့ပုံကိုယ်လေယုံကြီးနဲ့လှုပ်ဆောင်သွားလို့ရှိရင်ပျက်စီးမှုကအမှန်တမ်းကြီးမားတယ်ပေါ့။တည်ကြည်မှုတွေပျက်စီးမှုတွေအလုံးကိုကြီးမားပြီ။နှလုံးကြီးဆိုတဲ့ပညာကိုအသုံးချမဲ့ဆိုရင်တည်ကြည်မှုတွေပျက်စီးမှုတွေမရှိဘဲနဲ့ကိစ္စတစ်ခုဟာချောမောစွာပြည့်စုံအောင်မြင်သွားတာ။ဒါမှမဟုတ် ပညာရဲ့အစွမ်းအားဟာအလွန်ကြီးမားတယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်တရားတွေကိုလောကတွေကကယ်ထုတ်တာပညာစွမ်းအားနဲ့ကယ်ထုတ်တာတခြားနည်းနဲ့တကောတော်နဲ့ကယ်ထုတ်တာမဟုတ်ဘူးတကောတော်နဲ့မြတ်စွာဘုရားက
တရဝါဒီတန်တရာဟုတ်ကကဲထုတ်သွားတော့မဟုတ်ဘူးကဲထုတ်လို့လည်းမရဘူးအစွမ်းတကူဆိုတာအတိုင်းတန်တစ်ခုလောက်ပဲရှိတယ်အဲ့တော့မြတ်စွာဘုရားကတရဝါဒီကိုတန်တရာဟုတ်ကလွတ်အောင်ကဲထုတ်တယ်ဆိုတာပညာစွမ်းအားနဲ့ကွယ်ထုတ်တာဖြစ်တယ်ဒါကြောင့်ပညာစွမ်းအားကိုအာကိုရမှာဖြစ်တယ်လူတိုင်းလူတိုင်းတန်တရာဟုတ်ကလွတ်ချင်လို့ရှိရင်ကိုယ်ပညာစွမ်းအားကိုအာကိုရမှာ ဝိပဿနာတရားအထုတ်တယ်ဆိုတာပညာစွမ်းအားရအောင်ပြုလုပ်ခြင်းဖြစ်တယ်ကိုယ်ရင်ထဲမှာရှိတဲ့ကိဏ္ဍာတွေကိုပညာစွမ်းအားနဲ့သာချိုးနိုင်ပြီးနောက်ဆုံးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတယ်ဆိုတာလေပညာစွမ်းအားပဲအေးမောဒရာပညာရှိနေသူဤပညာစွမ်းအားဆိုတော့လောကီကိစ္စမှာလည်းပဲအကောဘနိစစ်တတ်ကြီးဝိုင်းထားပေမဲ့လို့လွတ်မြောက်အောင်ကြံဆောင်နိုင်တာပညာစွမ်းအား အခုကလူတွေဆိုလို့ရှိရင်တော့လက်နဲ့အာကိုကြမှာပေါ့။ရှန်သူကိုနိုင်တတ်ဖို့ဆိုတာလက်နဲ့ဖယ်အာကိုကြတယ်။လက်နဲ့ကောင်းတဲ့ကောင်းအောင်ရှာကြတယ်။စစ်အင်အားတွေတိုးချဲ့ကြတယ်။အဲ့ဒါလိုလက်ရုံးကြီးကိုအာကိုပြီးလှုပ်ဆောင်မှုတွေကခင်မာဒီခကြီးထဲမှာပို့ပြီးတော့များပြားလာလို့လက်နဲ့ရှင်ပြိုင်မှုဆိုတော့ပေါ်လာတယ်။အဲ့ဒီလက်နဲ့ရှင်ပြိုင်မှုကြောင့်ကဝါကြီးကပျက်စီးသွားဖို့ပဲရှိတယ
Loka Ludari Aloha Sieruka Nandama Nimu Dwajama Pide Pinya Song Anne Solution Kulu Doka Yama Mofu Doka Mayao Luria Naga Yu Yomi Biro Loja Kanya Nija Tanya Mapsidibo Yamabi Mavetibo Amyomi Nezwa Tibini Koja di Drejo Akulu Budoka U Kanya Rapsidi Maro Tibini will be needed Sinimeso in the Lau Puma Mahoho Titi Gine Lunjuni Jarapsidibo Arab Jinya Swaha, Madame Yachide Loga ye, the Wawa Uru de Biasinida, Bajam Biasi the Lay Sui. The Wawa don't only Biasida Biasion, but do they load on, do they load her? Eddie Luria Bajam load on, saying, Loba Dona Mohasore, through Yenea Kinidari, whom a tankwa nina. Panet tankwa amadozo, Pinya never tankwa, Machet. Eddie Pinya, Anne Dora Ned Biane. Count on Talaraga, Lovaru, Dodaru, Moharu, Wepsid. A lover of the Mohau, Chikan Vido, Luloga Jidakua, Soyo Mugu, Ude Vido Pinide Surao, Didi Chaja Senza Bi Nale the Boboja, Mapsid. And all Guyenea Loba, Guyenea Dona, Guyenea Mohariu. Shochame, Meshocha Uzolusi. Loga jiya pya sire be ku udi toma be da ti cha bao be, no? Ti cha bao be. E da jau, du dai ha. Tadi dia ya si biro, ku ye ne ma sire pulon zira de lo wa ri sho cha bo, do da ri sho cha bo, mo ha ri sho cha bo. Adi bhi nya du de on cho za lu, ku lu dia wu ri lo bi dia na re su ra, sho cha re ni ya si bo. Sing na lo, e jia mu wu thao ku bhi bo. Pinya yabu de anajara pshitik, no? Dajau, de asura, de aweshima naram hovene, hojatare de yari, du ho ho hore de yari dega, mimi se yai, alai wadana ne kainire de yari u nayu matavi, koyenema shire, pure, puse tade, anye jekilida de yari u shochabu, chuzajayam, pshitesu, tatri tayam. A good mother of Yanashi, Pinya Swan Asura. Do you lose on your dear? Do it as a mamma tray at Sibe. Loin Sanari Biwa be Aloha. The Nigoncho de Kama. Pioche Musure, Kamedi Sure, Salan Kamedi Lucore. A Bione Nigoncho are the Bobbet. Treasury Lusura. Alone is a thing now, your Logama, Satin and Nakushid Lubua, Bepipi, Bewa, Bepipi, Caviar, Sapepipi, Treasury Neck Committees and Nakushi
treasury ကဝမ်းမြောက်ဝမ်းသာပျော်ရွှင်ပြီးတော်တမောနဲ့ရေမောပြီးတော့ပျော်ပျော်ရွှင်ရွှင်ကြီးဆက်သိမ့်သွားတာဆက်ပေါင်းကမှကောင်းတယ်လို့ပြောเนาะဆက်ပေါင်းကကောင်းတယ်ကမရီနဲ့ဆက်သိမ့်တာအေးအဲ့လိုမဟုတ်ဘဲနဲ့ဆက်သိမ့်ကမကောင်းဘူးငိုးယူတော့ကနဲ့ဆက်သိမ့်သွားတဲ့ဇလန်းနေလည်းရှိတယ်အဲ့ဒါကို treasury လို့ခေါ်တယ်အင်္ဂလိပ်လိုဆက်သိမ့်တာနှစ်မျိုးရှိတယ်ပညာရှိရဲ့လှုပ်ဆောင်ချက်တွေကတော့ဆက်သိမ့်ကံကောင်းတယ်လို့ပြောရတယ်။ treasury လို့ခေါ်တဲ့တောကနဲ့ဆက်မသိမ့်ပဲနဲ့ကမရီလို့ဆိုတဲ့ဟာပါနဲ့ဇက်သိမ့်ရတဲ့အနေထားမျိုးရအောင်လူတိုင်းလူတိုင်းဟာကျင့်ဆောင်ထားတဲ့နေပေါ့။လူတိုင်းလူတိုင်းမှာကိုယ်ဆက်ကိုယ်ကနေကြတာဖြစ်လို့နောက်ဆုံးဆက်သိမ့်ရမှာဖြစ်တယ်။နော်။မိုးလင်းရင်ဆက်ကလို့မရဘူး။မိုးလင်းချိန်ရောက်လာမှပဲလူတိုင်းလူတိုင်းဟာမိုးလင်းချိန်ရောက်လာလို့ရှိရင်ဟာသနဲ့အပျော်နဲ့ဆက်သိမ့်နဲ့ကမတီဖြစ်မလားနော်အဆိုးနဲ့တောကနဲ့ဆက်သိမ့်ရတဲ့ tragedy ဖြစ်မလားကိုယ့်ကိုကျွတ်တင်ပြီးတော့ပြင်ဆင်ထားကြရမှာဖြစ်တယ်ပေါ့မကောင်းမှုအမှုတွေလုပ်တဲ့ပုဂ္ဂိုလ်တွေကဆက်သိမ့်ကန်းဆိုတာဘယ်တော့မှမလှနိုင်ဘူးပေါ့ tragedy နဲ့ပဲဆက်သိမ့်ရမှာဖြစ်တယ်ကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကျတော့ကမတီနဲ့ဆက်သိမ့်မယ်လို့ဒီလိုကိုဘွားကိုဆက်သိမ့်ကောင်းလဲဆက်သိမ့်ကန်းလှအောင်ကျွတ်တင်ပြီးပြင်ဆင်ရမယ်။ဘာနဲ့ပြင်ဆင်ရမလဲ။တတိနဲ့ပညာနဲ့ပြင်ဆင်ရမှာဖြစ်တယ်။ဒါကြောင့်အစင်သာဝရတတိရှိပြီးတော့ဘဝမှာတတိရှိရှိနေထိုင်မှသာလဲအသိပညာဆိုတာလဲဖြစ်တယ်။တတိကင်းတဲ့ပညာဆိုတာမရှိဘူး။တတိရှိမှပညာရှိတယ်။ပညာရှိမှလဲတတိဆိုတာရှိနေ။ပြန်လန်ထိန်ကြောင်းတတိနဲ့ပညာပြန်လန်ထိန်းချောင်းပြီးဇက်ပေါင်းကောင်းအောင်ကြိုးစားကြဖို့ခုမောဒရာပညာရှိကဒီဝိရိယဘယင်းကြီးရဲ့အမျောအမြင်ကင်းမဲ့မှုသူရှင်းရှင်းလေးပြောထားတယ်ကေဝတ္တပုံနာကလာပြီးတော့ရွှေလန်းငွေလန်းဖောက်မယ်သမီးကင်ညာဆက်တာမယ်ဆိုတော့မယုံမနဲ့ငါစားချတာဖြစ်ပါတယ်။သင်မင်းကြီးအာကောင်ကိုမမားကြိတ်ကြီးစူးပါလိမ့်မယ်လို့ပြောတာကိုစိတ်ဆိုးတယ်လေ။ तू ပြောရမလားလို့။အဲ့ဒါလောဘကိုမထိနိုင်တာအသိပညာမရှိတာလို့ခေါ်တယ်။အဲ့တော့ပညာရှိဖြစ်တဲ့မောဒရာကကဲသူ့ထိုင်တဲ့သူကံပေရလကံပြီးထားလိုက်မယ်ဆိုရင်ဒီပညာကြီးဟာတက်ရှိမှာမဟုတ်တော့။သူ့အတွက်လည်းပဲကဲရခံရမယ်။ပညာရှိဖြစ်ခဲ့တဲ့နဲ့လူတယောက်ဒုက္ခရောက်မှကိုကြွတင်ပြီးတော့လွမြောက်အောင်လုပ်မပေးနိုင်ဘူးဆိုပြီးတော့ကဲဆရာဖြစ်တယ်။တမိုင်းမှတ်တမ်းမကောင်းမှုပေါ့။အခုတော့မောဒရာပညာရှိကစိတ်ဆုံးဖြတ်လိုက်တယ်။ငါဒီပြင်းကြီးရဲ့ငါပေါ်မှာဒီပြင်းကြီးဟာကျေးဇူးတွေရှိတယ်။ငါကိုတမန်ရွာသားလေးတူသို့မဟုတ်တထေးသားလေးတူကနေပြီးတော့တိုင်းပြည်မှာပြင်းပြီးရင်သူခြေလက်အလုံးတပည့်ကိုအုပ်ချုပ်ရတဲ့အနာအမြင့်ဆုံးပုဂ္ဂိုလ်ဖြစ်ရအောင်ချီးမြှောက်ခဲ့တယ်။ငါရဲ့မိသားစုငါရဲ့ဖခင်မိဘနှစ်ပါးကိုလည်းပဲတထေးရုပေးလို့ရွာစားရုပေးပြီးတော့ချီးမြှောက်ခဲ့တယ်။အဲ့တော့ငါအနေနဲ့သူပြောတဲ့စကားပေါ်မှာဘွေယူပြီးတော့စိတ်ကောက်နေလို့မဖြစ်ဘူး။လောကမှာစိတ်ကောက်တဲ့လူကလည်းများတယ်လေ။နော်။အဲ့တော့စိတ်ဆိုတာမကောက်ရဘူး။စိတ်မကောက်ရဘူးလှုပ်တင်လှုပ်ထိုက်တာလှုပ်ပြီးမယ်ဆိုတဲ့စိတ်ကိုပညာနဲ့ထိန်းချောင်းပြီးတော့မောဒရာပညာရှိဟာဒီပြင်းကြီးဒုက္ခရောက်မယ်မရောက်အောင်မလုပ်လဲသူ့ရဲ့ဉာဏ်စွမ်းဉာဏ်စားနဲ့ကြံဖန်ပြီးတော့ပြင်းကြီးစီခွန်တောင်းပြီးဩတ္တရာပင်ဆာလမြို့တော်ကိုသူဟာရောက်ရှိနေတာဖြစ်တယ်ဘယင်းကြီးလွတ်မြောက်ရေးကိုအထိကလုပ်ဖို့ပဲအဲ့တော့ဘယင်းကြီးရောက်လာတဲ့အခါမှာရန်သူလက်တွဲမှာမသက်ဆင်းရလေအောင်ကြံဆောင်တဲ့အနေနဲ့ဆုရဏီပြမရမင်းကြီးစီမှာလက်ထပ်နန်းဆောက်ဖို့ခွင့်ပန်တယ်ခွင့်ပန်တဲ့အခါမှာမြို့ထဲမှာကြိုက်တဲ့နေရာကိုကြိုက်တဲ့အိမ်ကိုသိမ်းယူနိုင်တယ်လို့ပြောတော့အိမ်လေးလိုက်သိမ်းတယ်လိုက်သိမ့်တဲ့အခါမှာအိမ်ပိုင်ရှင်တွေရဲ့ဒီစိတ်ရှင်းမှုတွေကအများကြီးပဲ။ဒါကြောင့်မို့လို့အိမ်ပိုင်ရှင်တွေကသူတို့အိမ်မယူရအောင်
ငွေကြေးတနာပေးပြီးတော့ရှောင်ကြရတာပေါ့အဲ့လိုမျိုးတည်းမှာလက်ထက်နန်းဆောက်ဖို့အိမ်နေသိယူတဲ့အခါမှာငွေကြေးတနာပေးပြီးတော့မသိမှုရှောင်ချရတာနဲ့ရလိုက်တဲ့ငွေကြေးကနိုင်ပြီလျံနော်နိုင်ပြီလျံလောက်ထိအောင်ရလိုက်တယ်ပေါ့အဲ့ဒီငွေကြေးတွေနဲ့သူ့ပန်းလာတဲ့သူ့ရဲ့ကောင်တထောင်ထောင်ထဲကထုတ်ပြီးတော့ခေါ်လာတဲ့လူတွေအလုံးလုံအားတွေနဲ့မောဒရာပညာရှိဟာနောက်ဆုံးဘုရင်ကြီးစီကိုသုနဏိပြမရမင်းကြီးစီကိုတစ်မျိုးလုံးနေရာလိုက်ချိပြီးတဲ့အခါမှာအခါသားဝင်လာတယ်အဲ့ဒီအခါသားဝင်လာတော့ဒီဘုရင်ကြီးကသူ့ကိုမေးတယ်ကိမ့်ပဏိတလတ္ထန်တေဝတနာဌာနတဲခုဘုအိမ်ရပြီလားတဲ့ဘယ်လိုလဲမျိုးထဲမှာစိတ်ကြိုက်အိမ်ရပါလားလို့ဆိုရှင်မင်းကြီးစိတ်ကြိုက်အိမ်မရပါဘူးသူများနေတဲ့အိမ်သွားอยู่တော့လဲအရှင်တွေကစိတ်ဆင်းရဲကြတယ်ဒါကြောင့်သူများစိတ်ဆင်းရဲမဲ့အလုပ်ကိုကျွန်တော်မျိုးမလုပ်လို့ပါဘူးဒါကြောင့်မို့သူတို့ရဲ့ပိုက်ဆိုင်မှုတွေမဆုံးရှုံးစေဖို့ရအတွက်မြို့ပြင်မှာပဲခင်းကမြင့်နဲ့ဥတ္တရပင်ဆာလမြို့ဒီကြားထဲမှာပဲလက်ထက်နန်းဆောက်ပြရစေဆိုသူကဆောက်ချင်တာလဲအဲ့ဒီနေရာပဲနော်သတ္တဝိညာဉ်ကြီးစီကအမိန့်ခွင့်လန်းရအောင်ကြံဆောင်တာအဲ့ဒီနေရာဆောက်ပြရစေလို့ဆိုဘုရင်ကြီးကသဘောတူလိုက်တယ်သဘောတူလိုက်ရုံမြမကဘူးမောဒရာပညာရှိကဆက်ပြီးတော့ရှောက်တယ်ကျွန်ုပ်တို့လူတွေစင်နေမြင်းနေအတတ်ပညာရှင်တွေနဲ့ခင်းကမြင့်ကမ်းမှာစခန်းချပြီးတော့လက်ထက်နန်းမြို့တီပြီးဆောက်လုပ်နေတဲ့အချိန်မှာတဲ့လူတွေဟာဟိရခူရာတို့ထင်းခွေတို့အဲ့ဒီဘက်လာမယ်ဆိုလို့ရှင်သူတို့ site တွေမှာအလုပ်ပြက်လိမ့်မယ်နော်အင်ဂျင်နီယာတွေ site ရွေးတယ်လို့ပေါ့နော်သူတို့လုပ်ငန်းတွေမှာအလုပ်ပြက်နိုင်တယ်ပေါ့လူတွေကလာပြီးတော့ကန့်ကွက်မယ်ဆိုရင်အလုပ်ပြက်နိုင်တယ်ဒါကြောင့်မို့အဲ့ဒီဘက်ကိုထင်းခွေရေခတ်ကအစလူတွေမသွားလာဖို့အရှင်မင်းကြီးမိန့်ချပေးပါပြီးတော့လည်းခင်းကမြင့်ကိုခင်းကမြစ်ထဲမှာကျွန်တော်မျိုးနိုင်ငံကပါလာတဲ့ဆင်းတွေဟာရေကစားတာအမှန်တမ်းရေကိုအမှန်တမ်းနှစ်သက်လို့သူတို့ဟာခင်းကမြစ်ထဲမှာခူးပြီးတော့ရေချိုးတာတွေလုပ်တဲ့အခါမှာဆင်းတွေကလည်းမြောင်များစွာပါလာသည့်အတွက်ကြောင့်ခင်းကမြစ်ရေဟာနောက်ပါလိမ့်မယ်နောက်တဲ့အခါမှာခင်းကမြစ်အောက်ခြေမှာနူတဲ့လူတွေကမောဟဇရာလာတဲ့အချိန်ကစားပြီးခင်းကမြစ်ရေတွေနောက်ကုန်ပြီဆိုပြီးတော့ဆန္ဒပြကန့်ွက်ကြပါလိမ့်မယ်။ဟောကြုံတင်ပြီးတော့အဲ့ဒါလည်းပဲသင်မင်းကြီးတိခံခွင့်လွတ်ပေးပါ။အကုန်လုံးဖြစ်နိုင်ခြေတွေကိုအမျှော်မြင်ထားပြီးတော့ဘုရင်ကြီးစီတော့ခွင့်တောင်းလိုက်တော့ဘုရင်ကြီးကအကုန်ပေးလိုက်တယ်။အဲ့ဒီဘက်ကဘယ်သူမှမသွားရဘူးအမိန့်ထုတ်လိုက်တယ်။ခင်းကမြေနောက်လည်းကိစ္စမရှိဘူးဆိုပြီးအဲ့ဒီဘက်ကအသွားလာမရှိလိတင်စားတာခုခေတ်ဆိုပုံမှန်144ထုတ်လိုက်တာပေါ့အဲ့ဒီဘက်ကမသွားနဲ့ပေါ့နော်လာလို့ရှိရင်ဖန်ခံရမယ်အဲ့ဒီမဟာသနာပညာရှိဒီနမ်းမြုပ်တည်မဲ့နေရာခင်းကမြင့်တဲ့မြို့တော်ချာအသွားလာလုံးဝဒီဘက်ကိုသွားလာခွင့်မပေးဘူးပိတ်ထားလိုက်တာဒါသူလှုပ်တဲ့အလုပ်တွေမပေါ်အောင်တိတ်တဆိတ်လှုပ်ဖို့ရသူစိတ်ကူးတာပဲနော်အဲ့ဒီမှာအသွားလာတွေမလို့ရဖြတ်တန်းသွားလာခြင်းမပြုရခုခေတ်လည်းဒီလိုပါပဲနော်ဖြတ်တန်းသွားလာခြင်းမပြုရဆိုရယ်စာရန်ဆွဲထားတယ်လေစာရန်ဆွဲထားတယ်အဲ့ဒီလိုသူကသူလှုပ်တာတွေမသိအောင်ကျွတ်တင်ပြင်ဆင်ပြီးတော့သူလှုပ်တယ်နော်ဘုရင်ကြီးကလည်းလိုက်လျောပြီးအဲ့ဒီဘက်ကိုဘယ်သူမှမသွားရဆိုပြီးတော့လှုပ်ကင်ထိခိုက်မှာဆိုလို့ခင်းကမြင့်တဲ့ဆုလနီတိဗြဟ္မရမင်းကြီးရဲ့
Namu yua, ticharema, padu, matola, guimashi, so be. A gono, mimi ne chinataro. More than I've been yashing at you. Lulu lalaji, lulu yadwar. Da queen ye. Ero, mute. Namu yi ti saude kama. To say gushi tare, palo lesu. King am ye ye hubegama. Wekuli kore, yua. Eri yua ye the boaro, sinni mini noari. Trisani, Yanya said the tabu, Sakanchare the war, no? King Amye, who begama the canchare? Yao Yoche, Ananda Sure, do you know go? They call walk up for yard, Ludoya baby or so like, Dora Dobby, they walk up, Sledoya Sakine, Sakami, any lady who. Sending down in a neta tavido, Paduma Bemia, show webido, Pata. Do yet see mania, Judimido, compute, doctor, no? Weguli Sere Yarema, Sindi, Mieni, Shatada de Alo Noari, Wonson Noaji de Alo Kaisi de Tarawari Alo Sakani de Kuchabido. Mute this out. Mute this out, blue this out also. King Amy Ganji Mare Women Lang on G. G. Saturday, we do. Women Lang on you do. Say good or King Amy Gandhi, we do. Sleep or devil, top of shatter. Though the very King Amy Gamma Women Lang on Bob G. She is Abdu Mamma Dia. Show us what you look up. That chart up, show us up, you know. Erima, the Umin Lang on ye two boya dread. Do not go ballare, do ye go? The chow top, down beat. Lu arne loaded. Cookie loo, say any yamashiro, Lu arne loaded, Lu chow top loaded. Umin Lang on ye do de, a mere sashipi, sash it down sheet, a mere sash it down. A year lay, any like Leon Yonchi. Tell him, Sensi, Minsi, be Dolu Yalao, be women like only Dodi. A cookie singabu, Dore, Daneri, a hole, no? Say any yard in a loader. More than a lobby, no one loader, qua. No? Eram Yube, a cook come on Dore, Daneri, so I edab. Jury, Daneri. Singabu, Nangama, not she did, and Divian animal, and she did. The Pintinne England Yile Chama Levin, she organi done it to her. Pinne organi who would be a capture mound on the yard. Taro cookies say any yard in a load. More than I yes, a good as she don't agree to do in on a locator. Do you design Madame Macon? Should they be a dupe and save you a load? Do chow town, don't chop you all. Pari lotus, meji de tude, tu yadamia mirigo, tay 18 a ted. Akulu, plaza de downu, ni downu ne ted amofu, tu ara tay 18 a gong ted. Tabi regaro, adi ye, shonigo, meji dego, tok tokido, sending in ne kaivido, si shall be gang a me tem your bit. Gingham ye now yobo. Tinama gave ma umini do de kama, mejiria, did I name as in Dinama mebo ye haini mabo. Haini and dinna umin lang on do this a deep. Mati onu, ye rema meobi shop ye bit. She rema don't on me or be like de kajaro, mebo ye madria. Todo gingham ye oje adu yara modra la rea yiria, now like that, dear my yeji and thou yawso. Modra ye, eight of it, do leo de mani aleve. A nunchata rashid, threw up by Biojaroso. Mohu, modra ye, be modra ye, sinni ha. Ever now my ye gazali shide, dajamunu, yiri, sinni ye chulu yiri, biti, ye, now tahalo. Little every of yota. No? Clean way of yota, send a ye cholo, send a song as alo, digging a meji and out of alo. Tuludia, Tilu Piotar.
အဲ့ဒီမှာခင်ကမြေစိတ်ကန်းကနေပြီးတော့နန်းမြို့ယူအတွင်းထီအောင်သူဆောက်တဲ့လက်ထနန်းနန်းထဲထီဥမင်လိုင်ကောင်အကျယ်ကြီးတူးတယ်တခါနန်းထဲကနေပြီးတော့အဲ့ဒီဥမင်လိုင်ကောင်နဲ့ဆက်ပြီးတော့လူသွားလို့ရယုံစင်ကဥမင်ကလို့ခေါ်တယ်လဲစီသွားလို့မရဘူးယထာစီသွားလို့မရဘူးစင်နဲ့မြင်းနဲ့သွားလို့မရဘူးသို့တော့လူရှောင်းလို့ရလူတယောက်ဆောင်ချင်းချင်းရှောက်သွားလို့ရတဲ့ဥမင်လိုင်ကောင်းကိုတော့စင်ကားဥမင်ကားလို့ခေါ်တယ်။အဲ့ဒီသူဆောက်နေတဲ့လက်ထနန်းရဲ့အောက်ခြေမှာရှုပ်ွက်ပြီးတော့အဲ့ဒီဥမင်လိုင်ကောင်းဖောက်တယ်။ဥမင်လိုင်ကောင်းအကြီးကြီးကမဟာဥမင်ကောင်းကလက်ထတဲ့နန်းရဲ့အောက်ကနေပြီးတော့မြစ်ကမ်းဘက်ကိုထွက်သွားတယ်။ရှုပ်ွက်တဲ့လူသွားဥမင်နေရတော့ဘယ်ဟုတ်သွားတော့ဆိုစုလနီပြေမရမင်းကြီးရဲ့နန်းတော်လှေကားထီအောင်သွားတယ်။အောက်ကနေမြောက်ပြီးတော့သွား။နောက်သူ့အကြံစီနဲ့သူ့လှုပ်ထားတာ။စုလနီပြေမရမင်းကြီးရဲ့နန်းတော်ကိုသူကချွတ်တင်ပြီးတော့ခုံမကောင်းဘူးတမင်းကြီးလှုပ်ပြေးပြရစေဆိုဘင်းကြီးကလည်းဝန္တာအယံလှုပ်ခိုင်းပြီးလှုပ်ပြေးတော့အဲ့ဒီမှာဥမင်လိုင်ကောင်တူဖို့အစင်းသင်းသူကလှုပ်ပြစ်ထားတယ်။အဲ့ဒီအောက်ခြေရောက်တိထီအောင်ဥမင်းနိုင်ငံလူ300အင်အားအသုံးပြုပြီးတော့တူးတယ်တူးလို့ထွက်လာတဲ့မြေးစားတွေကိုဗာပြုတော့ဗာလုံးတော့ဆိုရင်နမ်းမြို့ရိုးထဲမှာရှင်ဖြစ်အောင်နေပြီးတော့အုပ်ဖုတ်တယ်အုပ်ဖုတ်ပြီးတော့ဒတိုင်းစီတာဒတိုင်းက18ပေမြင့်တယ်မြို့ကြီးတစ်ခုဖြစ်အောင်တည်ဆောက်တာရှေးမြို့ရိုးတိုင်းပဲမန္တလေးမြို့ကိုတည်ထားပေါ့ကြည့်ပေါ့မန္တလေးနမ်းမြို့ရိုးကြီးတိဆောက်တယ်လို့သူကလည်းအဲ့ဒီလိုအုပ်တွေနဲ့18ပေအမြင့်ထတိုင်းကြီးတိဆောက်ထားတယ်။ကျုံက3ထပ်လှုပ်ထားတယ်။တစ်ထပ်ကရေကျုံတစ်ထပ်ကရွှွညွန်ကျုံတစ်ထပ်ကကျုံချောက်လို့ခေါ်တယ်။အဲ့ဒီကျုံချောက်ထဲမှာငုတ်တွေဆူးတွေထည့်ထားတဲ့ကျုံ။အဲ့လိုကျုံသုံးနဲ့ရံပြီးတော့သူဝိဒ္ဓအပြင်ကြီးရောက်လာတဲ့အခါကျတော့တဲခုဘိုးရနန်းတော်လက်ထက်တဲနန်းအနေနဲ့အဲ့ဒီမှာဆောက်လိုက်တာဆောက်နေတာအဲ့ဒီလက်ထက်တဲနန်းကိုဗဟုပြုပြီးတော့မြစ်ဘက်ကိုသွားတာကျတော့မဟာဥမင်ကလှိုင်ကောင်းကြီးတူးတယ်နန်းတော်ရဲ့စုရဏိပြေရမင်းကြီးရဲ့နန်းတွဲကိုဝင်တဲ့ဟာကျတော့စင်ကဥမင်ကလို့လူတယောက်သွားတာတဲ့ဥမင်လှိုင်ကောင်းတူးတယ်အလုံးဥမင်လိုင်ကောင်းတွေဟာဒီအမတန်မအံ့ဩစရာကောင်းတော့တာမန်မဟုတ်ဘဲနဲ့အလှပပကြီးဆရာတွေကစပြီးတော့ခြေသထားတဲ့ဥမင်လိုင်ကောင်းတွေတဲ့ဟောတော့အဲ့ဒီလိုဥမင်လိုင်ကောင်းတူးပြီးတော့မြို့တီဆောက်တယ်မြို့တီဆောက်ခြင်းမြို့ကနေပြီးတော့မြိတ်စိတ်ကန်းထီအောင်မဟာဥမင်ကောင်းဆိုရမဟာဥမင်လိုင်ကောင်းဆိုတာကြီးတိဆောက်ခြင်းအဲ့ဒီမျိုးကနေပြီးတော့သုရဏိပြေရမင်းကြီးရဲ့နန်းတော်အဝင်ထီအောင်စင်ကဥမင်ကဆိုရဥမင်အသေးတိဆောက်ခြင်းဆိုတဲ့ဒီလုပ်ငန်းကြီး၃ရက်ကိုကြီးချက်กว่าကဲပြီးတော့သူစီမံလိုက်တာ၄လကြာသွားတယ်၄လအတွင်းပြီးသွားတယ်ဒါရက်၄လကြာတယ်သူတိဆောက်အဲ့လိုလေးလကြာတိဆောက်လိုက်တော့ဥမင်လိုင်ကောင်းကြီးကခန်းခန်းနန်းနန်းနဲ့အဲ့ဒီဥမင်ကြီးလိုင်ကောင်းကြီးမှာဒီဝင်းနဲ့တကားကမဟာဥမင်လိုင်ကောင်းရဲ့ဝင်းနဲ့တကားကလက်ထနန်းရဲ့အတွင်းမှာရှိတယ်ထွက်တဲ့တကားပေါက်ကြီးကခင်းကမြေကမ်းမှာရှိတယ်ဟောနှစ်ခုသူကအမြင့်က18ပေရှိတယ်ဥမင်းထဲမှာအမြင့်ကို18ပေးရှင်စင်စီးသွားလို့ရတယ်မြင်းစီးသွားလို့ရတယ်အဲ့လောက်ကျဲပြီးတော့တကားပေါက်ပေါင်းအဲ့ဒီထဲမှာတကားပေါက်ကြီးက80ရှိတယ်နော်တကားပေါက်ကြီးတွေက80ဒီတကားပေါက်အသေးလေးတွေက60နဲ့4ပေါက်ရှိတယ်အဲ့လိုခန်းခန်းနန်းလေးလအတွင်းမှာဥမင်းလိုင်ကောင်းကြီးကိုတီးဆောင်လိုက်တယ်ပြည့်အောင်လုပ်လိုက်တယ်အဲ့လိုအကုန်လုံး
si manchete con un lila drin con un pido a vi sore cajaro. Verila, yo lambido, taman lo laide, wili ha bienisi, tuya bienisi lambido. Alon letta dena dret, sende con un piso mavi, shimini jola lo yababi. Bienia le demio mio lila saini ya bimatu. Lalu ya vi suan de viene. Pien goyano dadine. Tibego, chite langere. King of me go chaku viro. Mohadra. King of me seganga de viro choso vi. Letter nan lo corre. Pien y name. Shai sautare. Ten nan y sigo. Pien y go cosong doar. To sit that day, be in you, Guyano, Daddy, or Majidio, Gono, a letter, Denama, Cosavio, Mohadraga, Jajanana, Eka, Jim Wibi, Gono Siman Betan. Eddie, Eddie, at the Kuroha, Mohadraye, Otora Debo, to Kaina, Gono, at any of to a Simantar, Eddie Yautar. Mohadraga, Mutima, Kulus, a cancha. Through Yodora, when the bain law yaw dobbio. So can't chop be there, come ah. A bama chibi. We de abbe and each one lavi so that jungle. Soon if you ever a mini see the rainbow light. The man lobbido, John Jar. The man lobby, John Jareka, who are a chan net. Pambido, the mago. Eddie a chan net so not. Wanda dor. Malochina yavi. They are about a mini who do a nine baby. Tea weedy have in you a dino meara. A cura do let a yawpy. Weedy have in a mohadrago, that be in a turoha. The gago, a grip a yen shit. On welcome a look. Say good at a hoe. Raja weedy have in you a one eight now, we don't. A low solution. Shout then look the injara net of thy net. Tamikinya Sadaba me Naka Gong Yiva Penise Amalais. Shake it up. Awa ha, we wa ha, sir. Namushi. Alo Jau Yalibe, it is a galo. Inia ye tonesang up. No. Shau Janga amuse me a good light at home, I'm sure. For my view, my right, take the little loja, pass by my love. No. Turu. Adia Tosanga Awa Hasura, Baron Solushi, Tadu Dabeka through the Migu, Dwabido Kola, et Awa Hato Kor. The letter Mingalasra, through the Migu, Dwabido, through the Mi Engu, Dwabi, do me what is here, and if you throw the Migu, through the Engu, Kola, Awa Hato Kor. We were hot, so there's a lojaro. Through the me, Miba Miaga, let him through the Migo, through that a boor. Twakora ye boorai, Nakupe, no? Nakuza loha, through the mea, through that a doja ram shit. Erago, don't awa ha, we wa ha. A good old me lam deal, no? Shake it up. Mingalaza on Pesarema, awa ha, we wa ha, so that alone will tet only she jarago, no? Awa ha, we wa ha, so it's a long tether. Eddie, Dave, I don't know, she, no. Through the Migo, song you genet, through the Migo, bull song, yes, sorry. Any other late old dancing, I ya, and I doubt. And also, the Nibia, I mean, you are loving of me. Neck cut, gown and knit, through the Migo, boom, awa ha, we wa ha, look, through the Migo, bull song, baby. Tia toa yuama, we did have in you a toa yuama, et our heart. Era veni boyam le, the weekend ya be me no biotare die. The weekend ya satames, veni neka gown also. A we did have in ya leve, lila ye don't do aunt hara, so I can even neka gown my little girl. Masai can even neka gown it. Neka gowness, or Sudan if you have any gowma, we can even boba me. The meal boba me, so. Takana.
အဲ့ဒါနဲ့နေ့လယ်ကအခုလိုအပေးယူလောက်ထားပြီးညနေချိန်ညနေခင်းရောက်လာတဲ့အခါကျတော့ဝိရိယဘုရင်ကြီးကနန်းတော်မှာလက်ထနန်းမှာရှိနေတဲ့အချိန်သုရဏီပြေမနာမင်းကြီးကတရားတော်သောမင်းနေတိုင်မြင့်ပြီးစစ်ပြင်းတာပဲစစ်တွေပြင်းပြီးတော့အကုန်လုံးစင်တက်ကဘယ်ဘက်ကနေရမယ်မြင်းတက်ကဘယ်လိုနေရမယ်ဘသူကပဲပဲကိုတောင်းဝန်ယူရမယ်ဆိုပြီးလက်ထတန်းနှန်းကိုသွားဝိုင်းမယ်မနဲ့ကြလို့ရှိရင်ဝိရိယဘုရင်နဲ့မဟောဒရာခေါင်းကိုဖြတ်မယ်နော်ညကိုညကိုသွားပြီးတော့ဝိုင်းမယ်ထွက်ပြေးလို့မရအောင်သွားဝိုင်းဒါသူတို့အကြံစီပေါ်လာအဲ့လိုလုပ်တာသူကအဲ့တော့စစ်ပြင်းပြီးတော့အခေါပဏီစစ်တက်ကြီးနဲ့ညာဆိုတဲ့အခါကျတော့အလင်းရောင်လို့သည့်အတွက်ကြောင့်မိတုတ်ချီတွေကင်ပြီးတော့စင်တတ်တွေမြင်းတတ်တွေယထတတ်တွေချင်းလင်းစတတ်တွေအုတ်အော်တောင်းလဲစစ်စီတွေထီးပြီးတော့မြို့ကနေထွက်လာတယ်ထွက်လာပြီးတော့ဝိရိယဘုရင်ကြီးခိတ္တတဲခုနေတဲ့ဒီလက်ထတဲနန်းစန်းနန်းပပတ်လေမှာတက်ကြီးချလိုက်တာအကုန်ဖယ်ဖက်မှာထွက်ပြေးလို့မရအောင်ဝိုင်းလိုက်တယ်ဝိုင်းထားတယ်ဟိုဘုရင်ကြီးကတော့တမျောမျောနဲ့နေရရနေပြီတော့လာရကလည်းမိထုတ်တည်နဲ့တကယ်ကိုဓာရီလှန်နေဝင်းဝင်းဝါဝါနဲ့ဆင်းနေမြင်းနေနဲ့မဲမဲလှုပ်နေလောက်အောင်စစ်တက်ကြီးနဲ့တက်လာတာမြင်တဲ့အခါကျတော့ဝိရိယဘီကြီးကတန်တရားဖြစ်လာသူကလည်းပရိမောက်ကထမြောနေတပိကညာလာဆက်ထလာလို့ဆိုထမြောတယ်အဲ့ဒီထမြောတဲ့အချိန်မှာကြည့်လိုက်တော့ချင်းနေတော့မကောင်းဘူးပေါ့နော်ချင်းနေမကောင်းဘူးအဲ့ဒီလာပြီးတော့ဝိုင်းပြီဆိုတဲ့အချိန်လေးမှာဒီလာပြီးဝိုင်းပြီဆိုတဲ့အခါမှာသူကစင်နေမြင်းနေနဲ့မိရှူတွေနဲ့ဟတ်ထီအတ္တရထာပတ္တိသေနာဒိဋ္ဌံတိဝမိကစစ်သားတွေကလည်း6ဝတ္တန်စာကြီးတွေဝတ်ထားတယ်အကုန်လုံးစင်တတ်တွေမြင်တတ်တွေလက်နဲ့တွေဓာတွေလှမ်းနေအကုန်လုံးပါတယ်ဥက္ကပဋိဒ္ဒဇာယန္တိမိထုပ်ကြီးတွေကလည်းပဲထိန်လင်းနေအောင်အမောင်ခိုပြီးပြေးလို့မရအောင်မိထုပ်ကြီးတွေကလည်းလင်းထိန်နေကိဉ္နုမဉ္ဇန္တိပဏိတာဝိရိယဘုရင်ကြီးကပရိမောက္ခနဲ့ထားချီတဲ့အခါကျတော့လေးဘက်လေးတန်ကစစ်တပ်တွေခြိတက်လာတာတွေ့လိုက်တဲ့အခါကျတော့သူ့နားမှာရှိတဲ့သေနကတို့ပညာရှိတဲ့အမတ်ကြီးတွေကိုမေးတယ်။ကဲလာရာကတော့နည်းနည်းစစ်တပ်တွေနဲ့လာနေတယ်မိတို့တွေတဝင်းဝင်းနဲ့ဓာတဝင်းဝင်းလှန်တဝင်းဝင်းနဲ့စစ်တပ်ကြီးကဝိုင်းနေတယ်။ဘယ်လိုထင်ကြသလဲ။ဘာတွေ့လာတယ်လို့ထင်ကြသလဲဆိုသေးနကမကြီးအားပေးတယ်တမင်းကြီးသမီးကညာကိုခန်းခန်းနန်းနန်းလာပို့တာနေမှာပါသမီးကညာကိုလာပြီးတော့ခန်းခန်းနန်းနန်းပို့တာဖြစ်ပါလိမ့်မယ်တခါပုဂ္ဂုတမကြီးကလည်းအားပေးစကားပြောတယ်တကယ်ကိုစစ်တီဘိုးဘာအချမ်းရံနဲ့သမီးကညာလာဆက်ထားတာဖြစ်ပါလိမ့်မယ်အားပေးပြီးနေတယ်ဒါပေမဲ့အချိန်တွေကတော့မဟန်ဘူးဘာကြောင့်လို့ဆိုရင်သမန်အခမ်းအနားနဲ့လာတာမဟုတ်ဘဲနဲ့ဓာရီလှမ်းနေတဝင်းဝင်းနဲ့လာတာဆိုတော့ချောက်ဆရာကြီးပေါ့နော်လက်နဲ့တည်းနဲ့လာကြတော့အဲ့ဒါတွေကိုဒီလိုဝိုင်းလာရုံမြမကအနီးကပ်ရောက်လာတဲ့အခါမှာသုလနီပြမရမင်းကြီးရဲ့စစ်စင်ရေးလုပ်ငန်းကိုအမိတ်ပေးနေတာတွေပါကြားလာရတယ်စင်တက်ကဘယ်ဘက်ကခြိတက်မြင်းတက်ကဘယ်ဘက်ကခြိတက်ဆိုတော့စေပင်ရဲ့အမိန်ပေးသံတွေပါချားလာရတဲ့အခါကျတော့ဝိရိယဘုရင်ကြီးကြောက်လာတယ်။ဒါတော့လက်ထပ်တာမဟုတ်တော့ဘူး။တပ်ဖြတ်တော့မှနဲ့တူတယ်။ငါတို့တော့ထွက်ပေါက်မရှိတော့ဘူး။ဆိုပြီးမဟောဒရာကိုမေးတယ်။မဟောဒရာရောက်လာတဲ့အခါကျတော့ကဲငါသားမဟောဒရာမင်းထင်မြင်ချက်ဘယ်လိုရှိသလဲ။ဘယ်လိုရှိလဲ။ကိဉ္စုကဟန္တိပန္နိတာသူတို့ဘာလုပ်ကြတာလဲ။ဒါလို့စိတ်အင်အားကြီးနဲ့လာတာဘာလို့ဖို့လဲလို့ဆိုတော့မောဒရာပညာရှိကပွင့်ပွင့်လင်းလင်းပြောလိုက်တယ်
Rekhadita Maharaja Sulaniyo Mahabalor. In Achimara Sulani Vyavara Minyi Gare, Temenyi Gu Waina. Temenyi Gu Thoma Bina Waya Nyimshibare. Patau Thob Yamatati Nare. Ta Kewada Sule, Bounaji Chansi Ne, Eri Vyavara Minyi Gare. Kemeta Sulani Vyavara Minha. Temenyi Gu Kaunyan Ne. Padotan kari tadi, mana jangan temenyi u tabali me, cuma dia mau nama. Temenyi u demi kenyalah sedar mau bu, tamelu lara lu, mohadranga, pemen nenyi biolai de kajar, cawlai dah bi ni ada cawde, cuma dia bawa le mesiu, lo, bi ni amye de cabi, ngucui lah. Eri cewa mohadraga, temenyi je, dilu duka cung lagi melu, cuno mewa piada be, temenyi u piaga da be, dah ha, ngasa cara dapse de, no, te temenye, temenyu panna be pse de sura, cuno mewa temenyi u bumbung lelen sokerem hola, airo ngan temenyi ha, cuno mewa. Kousway biro mongto kaine mola. Chano miu piore zagao te minyi nam tau mu. Akumaro patanai male. Dokha yoli me lu chutin piore dana te minyi nam tau mu mola. Akuha yandu de te yau bili. Machage ti yaro me. Mohadra ka pu chao o chao ta. Hode. Nakari yanjaro soma yara. Piore nam tau mi. Elu soma bi yara. No? Sozorunga piore. Era nam tau mene kei wopo naji piore kauna ne lekhan. Tami kenya yale meso lekhan. Era o. Kei wopo naji larunga lewe mohadra pinya siga. O kongo momo em khan lai wule kei wopo naji toka yang lo so laite. Toka yang lo lo kei wopo naji a piore mohadra pinya si mo pa wute ke beluwa. Beluwa no. Dosa komisi ni lu dia apa sih dia lu sobi biayi u biar tu ada lah ni. Tuma kamu surah cenoga negara hati ni. Anaria rupa puri dosa ni nak. Semeni keuat surah lu dia ha. Dekeku sejama kau ni lu dia apa sih dia. Ahiwa oseng agak doa tanda ya. Temeni ha keuat segar nahtau na. Bui bui kebai bai tanah tuju be. Temenyi itu kai balai meh tu season hari ni, mabui kembali balai hari lulu meh. Nanti na meeting ke ira hari lo, senangnya si lembu gua di lo lumiu ne mesui mafai abu de. Dah kau cipi lo, aja nyane temenyi itu kopi lo panda polo hari. Tuh kau hui kaburi de na tengho, di lo seyu masih lembu gua ne. Pongsumyeha, Sienroka Chungajaya Chaume Phyatayin. Yadiva Sinya Puritan Sanayna Tilawahan Bahaududo, Tilawahan Bahaududo. Diniwa Meting Kriyata Tukho Huita Puritena Tengho, Tengamo Sobhi. Mahatara Pichasiya, Pienyigo, Akwachaja Somara. Shemini, Lugo Tiyare. Di luar kocendia kau nala, di luar tegaku bodoh dan sidula, luar luar nasa tiap mama. Ada lu ti biro ma, kocendila sih lepo gune ma, mesuiswa pade ne. Luar luar ne mesuiswa ma, chana duka swa ya ne. Aku lo keu pung naji luar ma ye tegaku natau bi, si meni ku di nengan yau bi tu le teh yau labi. Cuma mula badan hai maru, biayu biola kaca. Si menyia cuma gu biola dili, mehat toda, condong tambi lolo lara kong condong menale mabe mesu yasa, nan doh cang bama di bulu. Cuma mula ngauto kebule, era cuma mula condong lawe diware. Aku arah di menyia tabalai me, bocau lah hobi, no, bocau lah. Adalah wira minyak segala lebih lebih tu, mengwar dengan aku adik segala ini fobi ramai sebanyak.
ngaku adik ni sekarang tobi mana sahaja mana, macam tobi apa le? Lelaki ni dia bawa ngaku belum ya di januari wine hari ni lelaki ni lesra, macam jantau sama, mahasiswa, jantau kerana macam ni mu belum apa macam ni nak, dia mana ni bawa dah. Eh, pernah ini ada kuar orang sembilan sih, no, eh sembilan sih biru cuit doang, no, jamet. Agak ini kau ingin jangan mien sih, no, eri mien usi cuit doang, mana? Kalau ni baris sih, no, eri kalau muda biru sih biru cuit lu doang, jamah boleh. Beluri, kau ingin jangan ini beluri sih, no, eri belu suang ane cuit lu doang, jamah me. Eri luam hulu sih. Aku lupa ini hari sedaya juga ni, cenderung juga belum macam ni mahu. Ada lu, mahu rapi nasi ya, kaga di di nyelai de. Mama dah nenau kucai maro, no. Lontawi, lontai ne, dah dah kumi. Tu biogai dah kumi. Eh tu lepa hamta ni mahu. Le sembiro, kayu mesiro de, biaro. Tineka punya si majia mahadragu, cuchu dadane naca tau mansare, ati radati puri do, mahandi urkan nawi, jatah do lebedi ganan tata, do winedi duka, mahadrab punya si eh, pelau cici re, penaji re bepsi panzi, kame mien lame mien penaji bepsi panzi. Jantai ini dikuyal usian lewe, siapa mahu mewai mahu, no? Adi mah cendera duka jalan mana? Taja mulu, pinai deka cung lelu, art piu piro, lo. Pinai deka cung lelu tuh, tengok be, aku biasa lo, tengok aku biasa lo, tengok macam ni, tau man? Tama bila tu kan bapa rosu, ewon ammensa renyosa, tumpetina, tuapetina, mahodara, tunodi mandina teto amiduka pamosya. Cenudu yo, cenudu biyini dua yo, mahodara ha, tega usang uye, aku ya dari pegupi pare, biyasi dire malewe. เต็มเพียงยาสีตาเลยมีอาสงเพียบอะไรถ้าจะมูจะนู้ดูจะรู้ลุ่มยาวเยี่ยงยันส่วนเนี่ยสีมันสวยไปว่าลูกมอดราอุดตอมันตอมันเอามอดรากันยังไงเด้อเนาะเป็นลูกมันลูกมีชาวคุมาโรฉันดูเรื่องวันทับีบ้ามันดันในนอบูสุรมอดราสิกะข้ากันดีเย็นเนี่ยสิกะจ่ายอะไรข้าจะรอ พี่นี่ก็เกะสิบเย็นเลยพี่เนี่ยทุบบอลลูนมาเลยตีนักก็จันทร์ทุ่งสามเอาส์ตีนักก็พี่นี่ชิมมาเจียบลูจันทร์ทุ่งดงส์แต่ไม่ยี่เนี่ยตุ้มยันเลยเทียร์อะไรเด็กก็ไปวีน้ำจัดจีมิชูบีโกโก้มิชูตาตาเข้ามาแล้วพี่นี่ชิมหมดทุ่งเนาะแต่ก็โกโก้มิชูตาบีโร่ตีไรท่าเข้ามาเนี่ย แต่เมื่อปกติธรรมจี้เราบาลูยังก้มลงสูเช่นเมื่อยี่ตุ้มยันเลยเช่นเดียวกันเมื่อสักช่วงสักชาติไรท่าก้มมาหมดน่าดีเอากับบาลูดูสูสิ่งต่อไปที่ไรจะรับบ่ลุล้ำไม่ใช่หรอกแต่ชาลีไม่ใช่หรอกอารมณ์สิ่งต่อไปรับบ่ลุสูบีปีนี้สิไม่ดีก็จำเป็นละอะไรลุลีเพี้ยละเนาะก็ได้กับไปบีมิชูดามะเนาะ จู่ๆชาวเมย์ใส่ดาวเมย์เอรีนี่ที่เนี่ยเวตีบุเวตัยตรงยาโรดะกงลุลุ่มยาวผู้เวลุ่มความชิวตีจิ้มมาดว่าชาลุ่มยาวเสียจำไม่ชิวเลยเส้นดำยันดันดีเนี่ยกงลุ่มวัยอันทาร์พิษเอรีลุ่มลุ่มดูพี่นี่ฮะเจ้าบีโรยันฮารีดาบเย่ที่ยันเนนลุ่มเนี่ยมาดาบูบีโรพี่นี่ฮะจายาเมย์พิษเนี่ย เออรู้ใจยังไม่ยับเช่นนี้เลยข้าเจ้ามอดรับเป็นอาชีพเส้นอะไรเด็กเกี่ยวกับที่เรื่องงานในเส้นเนาะที่เป็นยี่ตัวข้าอยากตัวเลยไม่พอเนาะเจ้าเจ้าลงมีรถข้าอยากตัวเลยชอบเช่นตัวเองไม่รู้ว่าเออเราที่ของลูกๆมันก้าวมือสบีเรา
Modra Pinya Shia. The mini Majawan, Chunomu Lumyong, Chansoma May. Chunomu Long, Chansoma May, Subi. Tuluri, Lutongiago. Chote Miro. Sudanibium Raji, wine like that, Chema. Tutonia, Seta Tonia, Shevo Tongiago. Singa Uminga, Neviro. Sudanibium Raji and Nando, Chita Canada. Be Ubingani, Tora. Who do I be? None of the other Liga Yaude Kaja or Umingao Pumbido, a bodet waja. Sulani Bimara Miniale, to me dasu, then a sepure. To so the Kupchen Lalushi, to me dasu, to suit Epsia on the Sovi. To ye medo Salaka, do we surre me be aji, eh? Do ye ega mehdi, nanda de we sure me be aye? Taro pinsala sanda ye, tamiro pinsala sandi ye. Eri leo go to nebja da song called hare. A sound in it taviro, a kana kanema vetru, ne kind target. Erene mohadra ye luria, singa uminga neviro, toabi to nebja da bo, techa. တက်ပြီးတဲ့ခါတခါခေါက်တခါခေါက်ပြီးတော့တခါဖွင့်လိုက်တဲ့အခါကျတော့ဟန်ဆောင်ပန်ဆောင်မဝိရိယပညာကြီးနဲ့မောဒရာတော့လက်ရဖမ်းပြီးပြီအားလုံးညမှာပဲအောင်ပွဲခံမှုအတွက်ပညာကြီးကခေါ်ခိုင်းလိုက်လို့ပါနော်ဝိရိယမင်းကြီးလည်းတတ်ပြီးပြီဖမ်းပြီးပြီမောဒရာလည်းတတ်ပြီးပြီအဲ့တော့ဧကရေပညာဖြင့် အောင်ဘွဲခံမှုတမိပြားကြီးတို့ကိုပြင်းကြီးကခေါ်ခိုင်းလိုက်တာပါဆိုဟုတ်မှတ်တာပေါ့နော်သူ့လူတွေလွတ်တင်တယ်ဝတ်စားတယ်ယူနီဖောင်းပြောင်းပြောင်းတော့မှပြောလို့မရဘူးနော်ယူနီဖောင်းပြောင်းပြီးတော့အဲ့ဒါဝတ်ပြီးနန်းတော်တက်ခေါ်တယ်ခေါ်တော့ဟိုအသားတကြီးလိုက်လာနန်းတော်အဆောင်တွေကိုတော့မလုပ်တော့ဆိုရင်ဖမ်းချုပ်ပါစပ်ကိုဒီအဝတ်တွေဆုပ်လက်ပြညိုးတုပ်အပေါ်က ဒီဆင်းရဲငုတ်တွေနဲ့ခြေထားအကုန်လုံးကိုလှုပ်လို့မရအောင်ဝင်ပြီးတော့သူတရေကောင်သုံးရတာနေပြီးတော့နန်းတော်ဆောင်တွေအကုန်ဖမ်းပြီးတော့အဲ့ဒီမင်းကြီးမင်းသားရွိုင်းရဲ့ဖက်မလီကိုဥမင်နိုင်ကောင်နေခေါ်သွားတာသူတို့ခေါ်သွားတဲ့အခါဥမင်နိုင်ကောင်လည်းလှလပပါဘူးလမ်းလျှောက်တာကြာနာနာပြင်ထားတော့သူတို့လည်းယုံကြည်နေအေးအောင်ပွဲခံမှုလာခေါ်တယ်ဆိုဆင်းပြီးတော့လိုက်တော့ကြတယ် ဆင်းပြီးတော့လိုက်တော့ဟဲ့ဒီလမ်းတို့တစ်ခါမှမတော်ဘူးအောင်ဆိုရင်ဒါကအထူးဝိသေသစီမံထားတဲ့လမ်းပါအောင်ပွဲခံမှုအတွက်အထူးစီမံထားတဲ့လမ်းပါလို့ဆိုခေါ်သွားပြီးနန်းတော်ရဲ့ရောက်နန်းတော်ရဲ့မှာမဟောဒရာမှားထားတဲ့အတိုင်ခင်းကမြေခန်းချေကမဟာဥမင်ကမှာအဆုံးမှာဒီအဆောက်အဦးကျဲကျဲခမ်းမကြီးတစ်ခုရှိတယ်အဲ့ဒီခမ်းမထဲမှာသူတို့ထိုင်ခိုင်းထားပြီးတော့ နေခိုင်းတာပြီးတော့စားစားလေးအခန့်ကျွေးမှုပြီးအဆောင်နေထူထပ်အောင်ချတယ်ချထားပြီးတဲ့ကအဲ့ဒီချိန်တည်းအောင်သူတို့မသိသေးဘူးသူတို့ရန်သူလက်ထက်ရောက်သွားပြီဆိုတော့မသိသေးဘူးနော်မောဒရာရဲ့လူတွေကပြီးပြီးလှုပ်ပြီးတော့မောဒရာစီသတင်းပို့လိုက်တယ်သတင်းပို့လိုက်တဲ့အချိန်မှာခေါနာကမောဒရာကကျွန်တော်မျိုးလွတ်မြောက်အောင်ကြံမှာပဲလို့ဆိုတော့မောဒရာကခလုတ်လေးကိုနှိပ်လိုက်တဲ့အခါမှာသူတို့နေတဲ့နန်းဆောင်တကားကြ
င်ရတယ်မျက်စိသွားလို့လည်းရတယ်အကျယ်ကြီးပဲဆိုပြီးအဲ့ဒီဥမင်လိုင်ကောင်းကနေဘုရင်ကြီးရှေ့ဆုံးကတေနကအမတ်ကြီးကိုရှေ့ကသွားခိုင်းတယ်ဘုရင်ကြီးကိုတေနကအမတ်ရဲ့နောက်ကလိုက်ခိုင်းတယ်ဘုရင်ကြီးနောက်ကမဟောဒရာလိုက်တယ်အားလုံးသူတို့ခေါ်ဆောင်သွားလိုက်တယ်ခေါ်ဆောင်သွားပြီးတော့ကင်းကမြေကမ်းခြေမှာဒီခမ်းမတစ်ခုသူစီမံထားတဲ့ခမ်းမကိုရောက်ပြီဆိုတဲ့အခါကျတော့
คนนั้นนันดาเดวีรู้สลากาเดวีรู้ปิศาลาสันดารู้ปิศาลาสันดีรู้ว่าวิริยามินีรู้มีเนี่ยข้ามาดูยันดูเล่ยาวปีสวดีตัวยันดูเล่เทียวตัวปีสวดีรู้เอจมาดีรู้เอริมางูจ้าเลยงูเร็ตนะยาวปับปีรู้ตัดเดียวไล่ปีรู้สุดเดสุดนี่จะมาทำมินีอ่ะเอริเก่งอ่ะมีกันชีพกูตุบันไล่เด็กข้ามานันดาเดวีเองงูดันลุลุเตเตจ้าไล่เด็กเลยตัวเออเอริเชนเลยว่านันดาเดวีอ่ะลุลุดียาวไหนมาไม่รู้งาตันจ้าระจะเสียชาวระเล็บเช่นมาบ่เนาะเอริตันจ้าระลุบยอนุสิงงาวัยพยองลองยาเลยเมื่อสุ่มพยอเยวุตเกิดรอดเกิดงูดันจ้าไล่เด็กตัวเอริมาโมดรับจินยาสิงะที่พี่นิสิมันทาร์เรได้เมื่อจโนมิโอสิมันอับเชดเอสบีเป็นสารสันดีเมื่อมีเนวิริฮาบีเนี่ยอุลทัตเทียนปีไล่เปปีเร่ข้าจะติชามาไล่เดถ้ากะสลากะเดวีอาสุรนิบีมรามิเนี่ยเมโรอับเชดีด้วยจังตู้เมโรอย่าท้าบ่าน้าเด็กกะนันดาเดวีกะชาวขมาตัวตัวบีถ้าจะมุยชาวขมาดีชาวขมากะเงี้ยนี่เด็ดต้องไปจี้จีนี่อันนั้นชาวเซลล์สุดทำไมก็จีนี่เออแต่มีกันเลยสักชาวเนลเอาไปสิดีละสู้แต่ถ้าเทียนมีรอยยาวขึ้นมาอู้ชิวๆตีๆท้าบ้าถ้ายาวขึ้นมาโดนตาบีถ้าลีกะปิศาลสันนับเมนาลีกะยาวผ่าตัวเลยตู้เลยเวคิวไซบ้าแต่ไม่นี่ฮะวันเดียวเจ็บอยู่มาสิสู้บีก็รู้หมดละกะมาจ้าบีรอสลีบอดเต็มบีรอตู้กูเด็กจะเสกทวีปีบุสิมันไปเลยเอร์ลุลลีวออาลุนเตจาระค่ะสุดวิริยะพี่เนี่ยมโหสถะเมนไลค์เฮลีบาลุจันนีถ้ารู้สูอาจโนมิวะข้องสองสุระจโนมิวลุยงลุเบฟสิบามรู้สูทีอาลุนจันยเดลุดีด้วยตุสิมายาอุมาพิเดสุโรมโหสถะตุรุสิเองอาเมดามาจีเดเมงาลุเนเนลีเนี่ยบลุลุบิโรคุกามารู้ลุพี่เนี่ยไม่รู้ชิมินีเด็กลุมยาระมายาระที่กามหูยันส่วนยันสาตาเลยที่กับชิบาร์เลยที่มินีตาตอนนี้มาตัวหลุมยาอ่อนตัวดูโจซาบามีลูกพี่วีพี่เนี่ยอยู่เล่นหมดเต็มเต็มวีรอดเล่นเนี่ยเปลี่ยนหล่อวีรอดคบมาตุลุรีแต่ยูสนามาชวดเดียวมาดัดเด็ดจัดชาทาร์เลยพี่ยังยาวละระเนี่ยเดี๋ยวไปเนี่ยเส้นนี้มีนี่เนี่ยขาดเลยไม่ที่เราอ่ะพี่เมียนตัวอ่ะไหมแล้วแต่ยูสนาตัวพี่เนี่ยเส้นนี้มีนี่เป็นมันตัวอะไรเส้นมีนี่กูไอ้มาเวียทับอีน่าจะเส้นเปลี่ยนวิโรสีไอ้รู้เนี่ยยาด้วยยี่เมไม่ที่เรายาวมองใครเนาะไม่ที่เรายาวตัวพี่เนี่ยไม่ที่เราอยู่ยาวตัวดีที่อ่ะลุ่มยาวตัวเลยบ่เนาะลุ่มยาวตัวเอริลูบีเนี่ยกูลุ่มยาวอ๋ออุเมนไลงอ๋อนี่จันทร์สองวีโรมโหสถราชเจ้าสิกะญาติข้าวเชียงยาวลาบีบีเนี่ยลุ่มตัวบีเออตัวนั้นจะได้บอกเพียงแต่ลาบีโรสิมูชูเนาะมันเลยมูเลงอาซาสารีวารีซาลุนายูบีโรสิมูชูมันเนี่ยมูเลงนั่นเนี่ยเดี๋ยวไอ้เนี่ยสุนันท์พิมรามีเนี่ยสิ่งเมียนบีโร่นั่นมีอยู่ได้ผู้ไม่เบนี่นั่นมีอยู่ได้ผู้ไม่เบนี่เอรุลูวายบีโร่ได้ไม่รู้จูซ่าอัฐวนี่เลยใช่ไหมมหัศรพิญญาสิ่งบริมองกันนี่พูดบีโร่ตัวยักษ์ขับบีเร่มีอุดมีเดียวกันเลยสิ่งเดียวตัวอันมัดสุรตัวชายันเนี่ยมีอายุนี่ตีนาวดีสุรชายันเนี่ยมีอายุลาลาบาบาวุษาเสียงบีกับลานีจีประคองเตียงบีรอดล้านชาวล้านชาวบีรอดสุนันทีเบียมรามินีอุลันเบียร์เลยเสมินีบาลูทารุงชาวจีวุลุยานีบาเมชลัยบาอะไรสิทารินลานีต้องมวยนวาวูเปลี่ยนไรบาบาลูทารีอุลุนีราเลยพี่นี้อุปยองลองบีรอดบ้านอิลันเบียร์เนี่ยพี่นี้ก็ที่กองบาดเจ้าน่าเลยบาดีบ้านป่วยน่าเลยสบิโรสิดีโซลาสิดีโซลาวิเดินเช็คกันใครนะลูกได้ไหม
Erlu Vinny Toda Treon, do a Jansar. Jansar Lily Vinny had Toda Trelly, Sudani Vuraming had Toda Trelly. Toda Matra Treon, do a Jansavi. Lansau Yang Levido. Yenavian Dibido, Pioni, Ara. Era. Pinya Shiga, do a Jansau Vido. Do ye Jesu Shida, Vidia Vinine. Do Pure, then let her mingle up well if she on Lobby like day. But then, when they only chance homido to a low light day, Aloha Lumio Dwabi, Aloha Sechana Gochana Pseo, Tweetazema, Mataya Vene, Machazi Vene, Sipway the way would do nay on low light nine a ball. Era ha, Pinya, yes, swan other limpshade, eh? Tanyamu, Pinya Shisuraha, Padugo man took up a beau, say, say, Moody or Rocketakana, Johnny Joame, Toto, Paduma Nena, Social Dora Mum, Shisiabu. Era Pinya, yes, swan our pity. Tito Pinya swan on it. Lay yo ye, no lo ye, Serenium. Lay yo ye, Madomen, no lo ye, and I yajuraha. Mother Pinya, see it, Pinya swan our pity, Sura, Madaja, my pitu. Pinya, yes, swan ago, Madana, you be, Mimido Gura leve. Ayaya Madri Tabido, singing on the yane, Loja, my pity. And I got to choose a jam of the day, look cozy, cozy, the D Tavi. Choose a nine yabase gum the D. Mida boya, Tadoam yazwa, Tadoam yazwa, Piyangwa, Piyangwa, Chanda jabase, Tadoam yazwa. Piyangwa, Piyangwa, Chanda Javazi, Chanda Javazi, Vidayi Jan, Vidayi Jan, Dong Apsham, Dong Apsham, Yinjan Javazi, Yinjan Javazi, Vidayi Jan, Vidayi Jan, Dong Apsham, Dong Apsham, Yinjan Javazi, Yinjan Javazi. Sesi Jamma, Sesi Jamma, Sri Chanda, Sri Chanda, Luya Sanda Jivadi, Luya Sanda Jivadi, Polanda Duka, Pingasa, Mita Bone, Indu Tingama, Manodra di Davidam, Bawayandu Duganaga, Mita Bone, Indu Tingama, Subombo amidada who yamu bowing, willamine, yonin shay, bonso ya, genial. Davidan jime odon, lozumiaza that wadui. Manodra di mimia pusin, itchy lindi, yezin bi tin, sin alone di hudo ye, I ye a drinai. Duka being as a sintaura, imiachida, taya, quinlan, chana duka di hudo, kumudra, chavano di. Holland, I want that swim, you woman Lulia, Jinu, where Joan Pubuena gone the PV. To Ganaga, Lee, only the Yosha, Dimjan, BDD, who though Yananodi. Bawayan do gong, so I met the China, Yeni Javasi gone the D. ဒီနေ့ညစင်ကျင်းပကျွတ်ရသည်ဘယ်လွန်သူရွှေလိုက်ဘယ်လွန်ရေးစနစ်ဖြစ်အာရွေပလက်တီနမ်စီဒီရနာရွှေတိုင်းမိသားစုတို့၏အထူးဓမ္မသဘင်တရားဘာနှင့်ဆက်လျင်း၍လူဝမှုကိစ္စများ
ဆောင်ရွက်ကြရင်ဖြစ်ပါလေ။ဆရာတော်ဘုရားကြီးခံအဆက်ဆာလူရနိုင်ရန်အတွက်ဆရာတော်ဘုရားကြီးကပ္ပိယကာရကအဖြစ်ဥအောင်ထေးကဆောင်ရွက်ပေးပါရန်ပန်ကြားအပ်ပါလေခင်ဗျာ။ဒီနေ့ညဘုရားဝဲကုသိုလ်ရှင်များဖြစ်ကြပါသောကွယ်လွန်သူဘောရှိလာ၏ကွယ်လွန်ရေးရှိနေသည့်အားရည်စူး၍ဘလတ်ဒီနန်စီတီရနာရှိတိုင်းမိသားစုတို့ကဆရာတော်ဘုရားကြီးထံသင်္ကန်းချင်းနှင့်ဓမ္မပူဇော်တိတ်တရားမန္တလေးမြို့ဘုဒ္ဓတော်ရာမတိုင်တွင်ဆရာတော်ဘုရားကြီးတည်ထောင်ထားသောမဟာတုတ္တဝေယံအကြောင်းတော်ကြီးဆောက်လုပ်ရေးအတွက်အလှူတော်ငွေ25သိန်းဆရာတော်ဘုရားကြီးတည်ထောင်ထားသောနေပြည်တော်ဝစီရာအနန္တကျောင်းတိုင်း၌တည်ထားကိုးကွယ်သောဝစီရာမုနိစီတီတော်အတွက်အလှူတော်ငွေ25သိန်းစုစုပေါင်းတင်း150တို့အားအလူရှင်မိသားစုများကအလူဒန်းပေးရန်ဖြစ်ပါလေ Salami, Yangomyo ni, Utaong ni, Tanunu yi mitasuruma dhamma uza dati, Tadana bikini, Tudama tingi doma utai thaliye, Aung Tadana bikini yogi miyama dhamma uza dati ni, Deninya, Tiyana parita pao, Tudra pao nui, Amya pao su durangwe, Ngadi, Tataong, Tungnao ngaya che, Sudu pao, Khunati, Tataong, Tungnao ngaya che dhu a, Amya kuza, Aung Tadana bikini yogi apwe ma, လူတန်းပေးရန်ဖြစ်ပါလေ ရှိကြစေရန်အလို့ငါရေဇက်တွန်းချဝေမြလိုကြသည်ဖြစ်ပါ၍ရေဇက်ချတရားဟောကြားချင်းမြင့်တော်မူပါယံခြေတော်အစုံဥခတ်၍ယုတိစွာလျှောက်ထားအပ်ပါသည်ဖရာအာဒံဆိုကြအရှင်ဖရာအရှင်ဖရာဘုရားတွင်တော်တို့သည်ဘုရားတွင်တော်တို့သည်ဓမ္မအတိညာဏ်ဓမ္မအတိညာဏ်ရာရှိမသာလင်ရာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မပြုနိုင်ပါသောကြောင့်မြတ်မပြုနိုင်ပါသောကြောင့်ဓမ္မအတိညာဏ်ဓမ္မအတိညာဏ်ရာရှိစေရန်ရာရှိစေရန်ရှိတန်ညလည်းရေရှိတန်ညလည်းရေဓမ္မတပင်ဓမ္မတပင်ရှင်ကျင်ပါရှင်ကျင်ပါပြုလို့ကြ၍ပြုလို့ကြ၍ဗဒ္ဒဒါနာဗဒ္ဒဒါနာ
ธรรมดาณาธรรมดาเตยาอลุโรโกเตยาอลุโรโกวิลุจะวาโกอิวิลุจะวาโกอิเตยาโรเมญโกเตยาโรเมญโกยุติเลเมญสวายุติเลเมญสวาอัมมัตตาตาอัมมัตตาตาอายุธาเลอายุธาเลอาจาจะวาโกอิอาจาจะวาโกอิเตยาโรเมญโกเตยาโรเมญโกตัตตะวะวุฑุตัตตะวะวุฑุสุสุรุภิญสุสุรุภิญปุจโจจะภาโกหิปุจโจจะภาโกหิยะนิยะคุยะนิยะคุอาทุปิโลจะยะตออาทุปิโลจะยะตอเตยาหอยะจิเตยาหอยะจิธัมมะเทศนาธัมมะเทศนาเตยานายะจิเตยานายะธัมมะตวนาธัมมะตวนาเตยาโดโกเตยาโดโกปิลุยะจิปิลุยะจิธัมมะดานาธัมมะดานาเตยาโดโกเตยาโดโกปุจโจยะจิปุจโจยะจิธัมมะปูชาธัมมะปูชาปุถุสีรณะปุถุสีรณะชาวยาตุติชาวยาตุติทุกขขัตติทุกขขัตติชุญญียะมังยะนิบันอิยะนิบันอิอะจังทังปังสัพพะปังผิดบาสิตาผิดบาสิตาสิพะยาสิพะยาอีกังมุอิอีกังมุอิตะโพภาคะโกตะโพภาคะโกอะมิยะภะอะมิยะภะอะโพอะภะอะโพอะภะพระอาตมามาสะวิพระอาตมามาสะวิตะวาทุกะบาตาตะวาทุกะบาตาดุณัพเยมาดุณัพเยมาตัตตวาญาโตอาตัตตวาญาโตอาญญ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 าวิงะวาโกหิวิงะวาโกหิกุตุอะญะกุตุอะญะโพธิยาจะกุณีภิเวโพธิยาจะกุณีภิเวกุสิกนะภยากุสิกนะภยาฉันทาจะติฉันทาจะติภิจะบาสีกุณตริภิจะบาสีกุณตริอาโลจายาอเมีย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 ยุโรหุจาวาโกโตปาลุปาลุปาลุอาโลจายาอเมีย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 ยุโรหุจาวาโกโตปาลุปาลุปาลุยรณาตุบะอุทัยทาฤตีละกุงตมาริกุงปัญญากุงธรรมกุงโดยภิญปิสงโนมุโดอนันตจิสุรရှင်เสียรရှင်ทุกญาจีอาชิกูปูโซผู้เหมียวมันเลยอตะพังกระโรจะยอออขะมยาโอ้ภาตะโอ้ภาตะโอ้ခိတိကယုကောဘဝအဘိဝါဒနာသီလိတနေဆံဩဒပစ္စာယိနောသတ္တရောဓမ္မဝဋ္ဌန္တိအာယုဝနောဒုက္ခံပလံဤသေ